အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature feed channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့စာရေးဆရာမောင်သားချိုးရေးသားထားတဲ့တမိဖတ်ဖို့နှလုံးသားရှုမြော်ခင်ဗျာဆောင်းပါးဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာပေါင်မှုကိုထောပတ်တုတ်ထားတဲ့ဘက်ကအမြဲတမ်းသမီးဟိုးလွန်ခဲ့တဲ့ຫນွေဦးတုံးကဖြင့်ဖေဖေတယောက်ဇလွန်ဆိုတဲ့မြို့ပေါ့စားကလေးတမျိုးရှိရာကိုရောက်သွားခဲ့သေးတယ်။သွားတော့ကတော့ကိုကြီးကိုယ်တာကိစ္စကလေးတစ်ခုကိုလှုပ်ဖို့အတွက်သွားခဲ့တာပါပဲ။ဒါပေမဲ့ဖေဖေလှုပ်ရမယ့်ကိုကြီးကိုယ်တာကိစ္စတွေကအစောကြီးပြီးနေတဲ့အတွက်အချိန်တော်တော်များများလေးရသေးနေတာကြောင့်ဇလွန်ဖေရကိုဝင်ဖူးဖြစ်တယ်လေ။ဇလွန်ဖေရဆိုတာကပြီးတော့ပြန်ဖရားရေးလို့ထင်ရှားပြီးဖြစ်တဲ့အတွက်သမီးကောင်းကောင်းသိပြီးသားဖရားတဆူပါပဲအဲ့ဒီနေ့ကဖေဖေဖရားပူပြီးဟင်္ဒရာကိုပြန်မဲလို့တော့ဇလုံးဟင်္ဒရာကားကိတ်ကနည်းနည်းကလေးလှမ်းနေတဲ့အတွက်ဖရားနဲ့မလန့်မကန့်ရှိတဲ့လမ်းဆောင်ကနေပဲလားတဲ့ကားကိုစောင့်စီဖို့ဆုံးဖြတ်လိုက်မိတယ်ဒီလမ်းဆောင်မှာကရန်ကုန်ကလားတဲ့ကားကိုတားစီစီဒနုဘျူကလားတဲ့ကားကိုတားစီစီဇလုံးခိတ်ကနေထွက်လာတဲ့ကားကိုတားစီစီအစဉ်ပြေတယ်လေဖေဖေလမ်းဆောင်ကနေစောင့်လို့ခဏကြာတော့ဇလုံးခိတ်ကနေထွက်လာတဲ့ကားတစ်စီးရောက်လာပါတယ်ဖေဖေကအဲ့ဒီကားနဲ့ပဲဟင်္ဒရာကိုလိုက်ဖို့ဆုံးဖြတ်လိုက်ပြီးလန်တာလိုက်မိတယ်ဆိုပါတော့သမီးရဲ့အင်းကားကလည်းရက်ပြေးပါရဲ့ဖေဖေကလည်းတက်ခဲ့ပါရဲ့အဲ့ဒီမှာတည်းသမီးကိုပြောပြခြင်းစရာအကြောင်းတွေကလည်းကားပေါ်မှာတွေ့လာခဲ့ရပြန်တာပါပဲတမီးရဲ့ကာကာဒိုင်းနာတမီးရဲ့ဘေးတန်းကနှစ်တန်းအလေးတန်းကတစ်တန်းဖိနိုင်ကောမှာဆေးပြူကလေးတွေနဲ့ကန်ငါကန်ငါထားပြီးလက်မှတ်ကလေးတွေထိုးထားတဲ့အတွက်သူ့နေရာနဲ့သူထိုင်ရမယ်ဆိုတဲ့သဘောပါပဲအဲဒါပေမဲ့အဲ့ဒီနေ့ကဂိတ်ကဆထွက်ကလေးကကားပေါ်မှာလူတော်တော်ပါတဲ့အသွင်ထင်ပါရဲ့ခီးတွေဟာသူ့နေရာကိုနေရာရေးလို့တော့မဟုတ်တော့ပါဘူး။ကျုံရနေရာမှာခက်ချေးချေးပဲထိုင်နေကြပါတယ်။တမီးအဲ့ဒီနေ့ကဖိဖိကားပေါ်တက်ပြီးပြီမဲ့ကားကတော်တော်နဲ့မထွက်ဘူးတမီးရဲ့ခီးကြီးတဲ့ဆောင်းရအောင်မားတဲ့မနက်ကခိတ်မှကြိုတင်ပြီးလက်မှတ်လာဖြတ်သွားတဲ့ဖျားပူတချို့ကလမ်းဆောင်ကဆောင်းပါလို့မှာထားခဲ့တဲ့ဆိုလာသူတို့တွေပြီးတော့ပြန်ဖျားတဲ့ကထွက်လာကြမှာဆိုတဲ့စကားတန်တတေကိုလေဖိဖိကြားလိုက်မိပါရဲ့။အင်းလင်ဖိဖိတို့ကစောင့်ကြရုံပဲပေါ့။တိတ်တော့မစောင့်လိုက်ရပါဘူးသမီးရဲ့။တအောင်လောက်ကြာရင်ပဲဖိရတဲ့ကနေပြေးထွက်လာကြတဲ့မိမယောက်ျားဆက်ရောက်ဝင်းချင်းလောက်ကိုလမ်းတွေ့လိုက်ကြရတာပါပဲ။ဇလုံးကနေဟင်္ဒရာကိုပါဖိရဘူးဆက်မဲ့ပုံရတဲ့မျက်နှာစိမ့်ခီးသွားတယ်လေ။လက်ပံပင်ပေါ်မှာဇရက်ကြသလိုကြွကြွညင်းနေတဲ့အတန်တွေနဲ့သူတို့တိုက်ကားပေါ်ကိုတက်လာကြတဲ့အချိန်မှာဖိဖိအပါအဝင်ခီးသည်လင်းငါရောက်လောက်ကဘေးတန်းမှာထိုင်းလို့ကားရဲ့ဘက်ဘက်အရက်လေးမျက်နှာနဲ့ပြောရင်အနောက်ဘက်အချမ်းမှာပေါ့ကြည့်ရတာကသူတို့တွေကြိုးဝဲထားတယ်ဆိုတဲ့နေရာကလေးဖိဖိတို့တွေထိုင်နေကြတဲ့ဘေးတန်းပဲဖြစ်ပုံရပါတယ်ဒါကြောင့်လေတဒန်းလုံးလွတ်နေတဲ့အလေတန်းမှာအလုံးလိုလိုကအလွေတကူဝင်ထိုင်လိုက်ကြပြီးတာနဲ့ကောင်းဆောင်သူဖြစ်ဟန်တူတဲ့မိမခက်လက်လက်တယောက်ကမချီမနှက်စကားဆိုပါတော့တယ်သမီးရဲ့ကျမတို့ကခုံနမက်တစ်ခါနေဆက်နှစ်တီကျူဝေထားတာလီကို့နေရာကိုထိုင်ကြမှာပေါ့တဲ့ဩသူပြောတဲ့ခုံနမက်တစ်ခါနေဆက်နှစ်ဆိုတာကဖဖီတို့လီငါ6ယောက်ထိုင်နေခဲ့ကြတယ်ဘက်ဘက်ပေးတယ်မေလီဒီတော့လေအားလုံးကအတုံအာနာနဲ့အလေတန်းကိုရွှေ့ထိုင်ဖို့ဟဲ့ပြန်လိုက်ကြတာပေါ့ဒါပေမဲ့တမီးရဲ့အဲ့ဒီမိမခက်လက်လက်ကဖြင့်ဘမုတ်ကိုဘယ်ဘက်မှာထောဘက်တုတ်ထားတလေဆိုတာကိုအလွေတကူနဲ့သိစွမ်းနိုင်တဲ့အမျိုးသမီးတယောက်ဆိုတာဖိဖိအကဲဖမ်းလိုက်မိပါတယ်ဘေးတန်းကကိုယ့်ကုံမှာကိုယ်မထိုင်ရပဲအလေမှာဝင်ထိုင်လိုက်ရလို့မကြေမနက်ဖြစ်သွားတဲ့သူ့မျက်နှာဟာခဏကလေးအတွင်းမှာဖြက်ခနေပြောင်းသွားတယ်လीမျက်နှာသာမကသူအတကပါဖြက်ခနေနေရာပြောင်းသွားခဲ့ပါရဲ့ရပါတယ်လီထိုင်မထိုင်မကျမကပြောပြတာပါအလေခုံမှာပဲထိုင်လိုက်ကြပါမယ်
။"""ဩသမီးရဲ့ကလေးတွေမှာမဟုတ်ကြတာပဲကွယ်။သူ့ဘာကြောင့်အလေတန်းကိုပဲရုတ်တရက်ရွှေးလိုက်တယ်ဆိုတာကိုဖေဖေရိပ်မိတာပေါ့။ဖေဖေတို့ကသာအမှုမထားကြတာလေ။ဒီတော့ကနေတော်တော်ဆောင်းသွားခဲ့ပြီမဲ့ကြာနေဖြစ်လို့ဖေဖေတို့ပဲအချမ်းမကပူတင်းတဲ့လောက်ပူတော့သမီးရဲ့လောကကိုအယိုးယိုးအသားပါဟွာစာဖူတဲ့ဟန်မျိုးရတဲ့အဲ့ဒီအမျိုးသမီးကသူ့လူတွေကိုသူကြည့်ပြီးမျက်နှာရိမ်မျက်နှာခင်းနဲ့ဟုတ်အလင်းမှထိုင်ကြဆိုတဲ့စကားကိုမျက်လုံးနဲ့ဝိပျော်လိုက်ပုံကိုသမီးကိုဖေဖေပြချင်ဆန်းလာပါတယ်သမီးရဲ့ပြောရရင်သမီးရဲ့ဖေဖေတို့ကဟာဒီလိုနဲ့ပဲဆက်ထွက်လာခဲ့ကြတယ်ဆိုပါတော့လေဖေဖေတို့ကလည်းပေးတဲ့မှာထိုင်လို့သူတို့တွေကလည်းအလေတန်းမှာထိုင်လို့ဂျာနေကလည်းဖေဖေတို့ပေးတန်းကလူတွေအပေါ်ကိုအတန်အသင့်ထိုးကြလို့ဖေဖေကူနာကအဲ့ဒီအမျိုးသမီးကိုကြည့်ရတာသူတို့ဝယ်ထားတဲ့ပေးတန်းမှာသူတို့မထိုင်လိုက်ရတာကိုပဲကံကောင်းလေစွာလို့သဘောချနေတဲ့ပုံမှာဒါပေမဲ့သမီးရဲ့သူတို့စိတ်ကြိုက်ရွေးချယ်ထားခဲ့ကြတဲ့အလေတန်းကလည်းအနာလွတ်အပြစ်လွတ်ကြီးတော့လဲမဟုတ်လာပါဘူးအမိုးကနင်းနေနေနေလမ်းကလမ်းကျန်းဆိုတော့ကာခုန်ခုန်သွားတဲ့အခါအစ်ဒီအလက်တန်းကလူတွေအဖို့ခေါင်းနဲ့အမိုးနဲ့ကစောင့်ချင်းချင်းရပါအထူးသဖြင့်ကအဲ့ဒီအုပ်စုရဲ့မူဝါဒရေးရာတာဝန်ခံဖြစ်ဟန်တူတူခလလက်အမျိုးသမီးကအလေတန်းရဲ့အရှိဆုံးမှာဆိုတော့ခေါင်းမိုးမှာတက်ထားတဲ့မီးလုံးနဲ့သူ့ခေါင်းတွေကမလွတ်လာဘူးခေါင်းငုံထားရတယ်လေဒါကိုထိုင်ပြီးခဏလောက်နေတော့မှသူကတတိပြူမိသွားပုံရပါတယ်။တတိပြူမိသွားပြန်တော့လေသူ့မျက်နာကရှုံသွားလို့အလေတန်းကိုရွှေထိုင်လိုက်တော့မှမပါပြီဆိုတဲ့အတိတ်ပဲမျိုးကချက်ချင်းပြောင်းသွားပြန်ပါရော။သမီးရေဒီလိုနဲ့ပဲသွားနေခဲ့ချာရင်ကလမ်းတဝက်လောက်ရောက်တော့ကားဘိန်းပေါက်တော့တာပါပဲ။ကားဘိန်းကိုလဲလို့တက်လို့ပြီးညီနေကလည်းအတော်ဆောင်သွားခဲ့ပြီလေ။ကြံီကလည်းအေးသွားခဲ့ပါပြီ။ကာဘိန်လေနေတုံးဟိုအုပ်စုကိုလှမ်းကြည့်လိုက်တော့အော်ရီရှာဘရောက်ပင်ပူကလေးအရက်မှာဆူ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 တူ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 နဲ့ဒုံစံအတိုင်းပေါ့။မူဘွားရာကြီးရတာဝန်ခံနဲ့တူတဲ့ခလက်လက်အမျိုးသမီးကမျက်နာကိုမိကရွှေ့ကဒုံကခောက်ကနဲ့ဦးဆောင်ပြောနေပါလိမ့်ရဲ့။ဒါနဲ့ခရီးသည်တွေကားပေါ်ပြန်တက်ကြတော့ဂူတင်ကအမျိုးသမီးကဖြူဖြူဖြက်ဖြက်ဆိုသလိုကားပေါ်ဥအောင်တက်သွားပြီးဖေဖေတို့ထိုင်ခဲ့တဲ့ဘေးတန်းကထိတ်ဆုံးမှနေရာရှိလိုက်တယ်လေပြီးတော့သူလူတွေကိုလည်းဘေးထဲမှာပဲထိုင်ကြဖို့ဆော့ဩနေပြန်ပါလေရဲ့ကဲဟေးထိုင်ကြထိုင်ကြကို့နေရာနဲ့ကိုပဲကောင်းပါတယ်တဲ့ဩလောကကြီးအပြောင်းလဲမြန်ဆန်လွန်းလာတော့အမှုရာများနေထိုးတော့ကတော့အလေထဲမှာပဲထိုင်လိုက်ပါတော့မဲတဲ့နေအေးသွားတော့ပေးတဲ့ကိုနေရမှာပဲကိုပြန်နေပါတော့မယ်ဆိုလားဖေဖေတို့ကလည်းလေဘာမှမဖြစ်လောက်တဲ့နေရာကလေးတစ်ခုအတွက်အချိန်တိုကလေးအတွင်းမှာစကားပြောမနေချင်တော့တာနဲ့အလေတန်းမှာပဲဝင်ထိုင်ခဲ့လိုက်ကြပါရင်လောကကြီးမှာခင်တွေ့စရာမကောင်းသောစိတ်အစဉ်အကွက်နဲ့ခရီးထွက်လာကြသူများတမီးရေမုံလာခင်ကိုဝေစုခွဲကြတော့ကတော့ပြေးကြီးအောက်ကဥတွေကိုပဲယူပါမယ်လို့ဆိုပြီးကစုံငင်းကိုဝေစုခွဲတဲ့အချိန်မှာတော့ပြေးကြီးအထက်ကအရွက်တွေကိုပဲယူပါတော့မယ်ဆိုတဲ့ရုံလူလေးအချောင်းကိုပုံမြင်တပုတ်ထဲမှာဖိပိဖတ်ပူတယ်။ဟိုတခါတော့ကလည်းအိမ်မမိသားစုတွေဆုံဆုံလင်းလင်းနဲ့လူတွေများနေတဲ့အချိန်မှာအဝိရှော်တဲ့အမကြီးကိုလာကနေလှုပ်ဖို့ပြောခဲ့ပေးမယ်။မိသားစုတယောက်စာနှစ်ယောက်စာပဲအိမ်မှာရှိရောအထက်အရေးအတွက်နှုံးနဲ့လျှော့ဖို့စကားပြင်ခဲ့တဲ့မိမကြီးတယောက်ကိုရှက်ကွက်ထဲမှာဖေဖေတွေ့ဖို့တယ်။တခါသားကြပြန်တော့လေ။ကျောင်းသားကလေး9ယောက်စာ10ယောက်စာရှိနေတုန်းကတယောက်ချင်းနှုံးနဲ့လာစားရှင်းပေးနေခဲ့ပြီးမထစ်မဖဲကျောင်းသားတွေလည်းရာကျော်ရှိလာရောလာကအပြက်သဘောနဲ့ပေးချင်လာတဲ့တင်းနှန်းတီထောင်သူတို့ကိုစာသိငင်းနဲ့မှဖေဖေတွေ့ဖို့ပြန်နေ။သမီးရေပေါမုတ်ကိုဘေဘက်မှာထောပတ်တုတ်တယ်ဆိုတာကိုသိတာဟာဖြင့်အပြစ်ကြီးတစ်ခုတော့လည်းမဟုတ်ပါဘူး။တီလေတီတယ်မ ாய் ရွေလေရွေချဲတယ်မ ாய் ဒါပေမဲ့လေ
ထောဘက်တုတ်ထားတဲ့ဘက်ကူပဲအမြဲတမ်းရှုမဲဆိုတာကြပြန်တော့သူတပားကိုလုံးဝအခွင့်အရေးမပေးသလိုကြီးများဖြစ်မနေဘူးလားနေပူတော့အလေတန်းမှာထိုင်မင်းနေဤတော့ဘေးတန်းပြန်ထိုင်မင်းမိုးရွာရင်အလေတန်းပြန်ရွှေ့မင်းမိုးတရင်ဘေးတန်းပြန်ထိုင်မင်းတခြားတခြားသောလူတွေကအမြဲတမ်းကို့ရွေးကြကိုစောင့်နေကြရမှာလားတဲ့သမီးရဲ့ဘေဘီတို့ကလည်းပေါမုတ်ကိုထော်ပဲတုတ်ထားတဲ့ဘက်ကပဲချိတ်တက်ကြတယ်ဆိုတော့ကိုဇလုံးဟင်္ဒရာသွားဒိုင်းနာကားပေါ်ကမိမခက်လက်လက်တယောက်ကိုဖြင့်တည်စီချင်လိုက်တာလေအခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့ဇာယီဆရာမောင်သားချိုရေးသားထားတဲ့တမီးဖတ်ဖို့နှလုံးသားရှုမြော်ခင်များဆောင်းမှပေါမုတ်ကိုထော်ပဲတုတ်ထားတဲ့ဘက်ကအမြဲတမ်းလူဆိုတဲ့ဆောင်းပါးလေးတစ်ပုဒ်ကိုရွှေချေဖက်ပြတင်ဆက်ထားခြင်းဖြစ်ပါ रे ခမညာ။ဒါဆင်သူများအနေနဲ့လဲဆရာကြီးရေးသားထားတဲ့မူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါ रे ခမညာ။ဒါဆင်သူများအားလုံးဘေးရန်ကြောင်းကြဆင်းရဲကင်း၍ကိုယ်စိတ်နှပြချမ်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒပြည့်ဝကြပါစေလို့ကျွန်တော်ရဲ့ Literature Free Channel လေးမှာဆုတောင်းမြတ်တာပို့တာပေးလိုက်ပါ रे ခမညာ။